Hello listen Jerome Gangsong Gang my name is Winefukulo again from 72 coder ဒီမှာကျွန်တော်တို့က reverse string ကိုဖန်တီးပြီးတော့ reverse string ရဲ့ data တွေအားလုံးကိုယူလာတဲ့ file data တွေအားလုံး chunk တွေအားလုံးပေါ့ဗျာနော်အပိုင်းပိုင်းယူလာတဲ့ data အားလုံးကို write reverse string နဲ့ကို pipe လုပ်ကြည့်တယ်ဟုတ်တယ်မလားအခုကျွန်တော်တို့က piping လုပ်မယ် reverse string ရဲ့ data ကိုပဲ piping လုပ်မယ်ဒီတစ်ခါတော့ကျွန်တော်တို့ right reverse string နဲ့ right reverse string ကိုမဟုတ်ဘဲနဲ့ response နဲ့ကို piping လုပ်ပါတော့ဒီတစ်ခါရှင်းဝင်စားဖို့ကောင်းတယ်အဲ့တော့ number 1ကတော့ oauth packet me pwin reverse stream packet me pwin right reverse stream om packet dau jo chnawu pipeing ya be o lou ma le right reverse stream om lo khwe ne chnawu die ya ho be o packet ma le ho response o lan pe ma aera da ma la chnawu right reverse stream om packet dau no aera read reverse stream packet me pwin local read reverse stream ni a loan o pipeing lou pyin me be de o le response ne o lo no da so swin gun dau o yan kaw ma le aera chnawu sa me အဲ့တော့ဆက်မယ်ဆိုတော့ကျွန်တော်ရှိရတင်ခါလာမှာ square server တစ်ခုဖန်တီးရဲဆိုတော့ no 16 n o d no 16 create new directory server okay what a အဲ့တော့မှလာပြီးတော့ control a control x malawi data ထည့်ထာ lo, းမ no, ှ ai, ale, be, le, o, ာဟ um, ုတ်ပြ alo, ro, ီန so, ေ do, ာ ba, le, HTTP, ်အဲပု ba, ံမှန်တိုင်းဆာဗာဖန်တီးမယ်မေးစိုးတို့တရားလို့ကျွန်တော်အစားအပြန်တည်ဆောက်မယ် http module ကိုကျွန်တော်တို့က require လုပ်ထားမယ်ဘယ်ကနေပါလာတာလဲ node မှာတစ်ခါတည်းပါလာတဲ့ built in module လေးနော်ပြီးရင်ကျွန်တော်ဘာလုပ်မလဲပို့နံပါတ်တစ်ခုဖန်တီးမယ်ဒီခါမဖန်တီးတော့စတိုင်ကြောက်အောင်လို့ server ဆိုပြီးတော့ server ဘယ်ကနေလဲ http object.create server လို့ခေါ်အဲ့မှာ callback function မှာမှကျွန်တော်တို့က require request ရဲ့ response ကိုယူရုံထာမယ်ဟုတ်ပြီနော် request ကကျွန်တော် client data လိုအလိုမဲ့ request ပေါ့ဒါ request လုံလဲဥပမာပုံမှန်အဖြစ် client homepage ကို request လောက်တာ contact page ကို request လောက်တာ API request လောက်တာစားဖြစ်ရှိနေမယ်နော်ပြီးရင်ကျွန်တော်တို့ကဘာမှ response မရရင် server ကိုလာပြီးတော့ link ဆန်ဆိုပြီးနှာထောင်ခိုင်းထားလိုက်အောင် request ကိုဘယ်ကနေနှာထောင်လဲဆိုတော့ point number 3000ကနေနှာထောင်မယ်လို့ပြောပြီးရင်ကျွန်တော်တို့က server 1ကြီးထဲဂျောင်းကျွန်တော်တို့တည်အောင်လို့ cover function တကူခေါ်ပြီးတော့၎င်း cover function လေးမှာကျွန်တော်တို့အပောက်ခေါ်ရအောင်လေ server runner နဲ့ console.log ဆိုပြီးတော့အဆာဘာ8စ running လို့ပြောထားမှာ app port p o r t 3000လို့เนาะဒီခါတော့ကျွန်တော်တိုင်းရရချလိုက်တော့မနှိုးဟို variable မတီးဆောက်တာဘူး object မတီးဆောက်တာဟုတ်နော် โอเคย้ายไปเนาะအဲ့တော့ကျွန်တော်စာပါစရမ်းပြီဆိုကျွန်တော आ, ်ဘာအလုံးလုံးပါလဲနံပါတ်1ကတော့ကျွန်တော်ရီဗ်စထရင်တစ်ခုဖန်တီးမယ်ဟုတ်ပြီနော်ရီဗ်တစ်ခုဆမ်ဖန်တီးပြီးတော့၎င်းရီဗ်စထရင်ကရလာတဲ့ data အလုံးကိုကျွန်တော်ကအာ on လားမ on လားစောင်းမယ် on ပြီဆိုတာနဲ့ဘဲဒဲကိုလည်း piping လုပ်မယ်ဘဲကိုလည်း respond နဲ့ဒီခေါ့ respond မှာ user ကို respond ပြမယ် data ဟောเนาะအဲ့တော့နံပါတ်1ကကျွန်တော် var read string ဖန်တီးမယ်ဆိုနံပါတ်1က var ထောက်ထားလိုက်အောင်အာ lack ဆိုပြီးတော့ file module ကို require လုပ်အောင်မယ်နော် req ui req ui require ဆိုပြီးတော့ fx module ပေါ့ file system module ဟုတ်ပြီเนาะပြီးရင် location file system module မှာကျွန်တော်က lag ဆိုပြီးတော့ my id read read sdr ဆိုပြီးတော့ fs.create restrict ဆိုပြီးတော့ beh အနေနဲ့ phantom ဒီมาလဲကျွန်တော်ရဲ့ပုံမှန် dtx dt s di tax file ပဲ phantom ဒီมาเนาะအဲ့တော့ကျွန်တော်ကဘာလို့ပြောလိုက်မယ် dsdi file နေ reload ပဲ dsd.dsd ရနေပ so, <c oughs> e ြီးတော့အမှန် reload တဲ့ data type ကိုတစ်ခါလေးပြင်ထားမှာကျွန်တော်ဘာလဲ utf.8 ဆိုပြီးတော့เนาะ utf 8နဲ့ encode နေเนาะ why damn အဲ့တော့ readable ကိုကျွန်တော်ကဒီ server ကနေပြီးတော့ create လုပ်ပြီး जा နေ readable ကိုကျွန်တော်နားထောင်တော့မယ် to online တိုင်းမှာကျွန်တော်ဘာလုပ်မလဲဆိုတော့ function တစ်ခုကိုခေါ်မယ်၎င်း function ကလည်း oh function လောက်ခေါ်ရမှာမလို့တော့ဘူးတော့ကျွန်တော်ကတိုက်ရိုက်ခေါ်လိုက်ရရမယ်လဲ my write stream ရရလာတဲ့ data ကို pip pipe ဆိုပြီးတော့ responder ကိုလမ်းထည့်ပေးလိုက်မယ်အရင်ကကျွန်တော ए, ်တို့က write stream ကိုထည့်ရအခုကတော့ responder ကိုတိုက်ရိုက်လမ်းပြီးတော့ streaming လုပ်လိုက်တာပေါ့เนาะဟုတ်ပြီเนาะအဲ့ဒီပြင်ကျွန်တော်ကဘာလုပ်ဦးမလဲဆိုတော့ respond.write http hex ဆိုပြီးတော့ဒီတစ်ခါကျွန်တော်တို့က status ကို200ထားမယ်အောင်လေပေါ့เนาะပြင်ကျွန်တော်ဘာထည့်ဦးမလဲဆိုတော့ content type ထည့်မယ် content type ကတော့ကျွန်တော်တို့က object အနေနဲ့ထည့်ရမှာ json object content type လို့ချက်ပြောပေးမယ် ပြန်ညောကျွန်တော်ມາလာဒီကော်လံခံပြီးတော့ကိုယ်နဲ့ဘာဖြစ်မလဲဒီခေါက်ကျွန်တော်တို့က plain tax အနေနဲ့ပုံမှာဖြစ်တဲ့ကြောင်း tax plin plain ဖြစ်မှာဟုတ်နော်အဲ့တော့ respond လုပ်ရာရလားမရလားဆာမရလားမရလားလက်တွေတွဆန်ကြမှာအဲ့တော့ ano di no app and o de no app app ဆိုပြီး download လိုက်မယ် server running လုပ်နေပြီတယ်အဲ့ဒါဆိုကျွန်တော်က chrome browser တစ်ချက်ဖွင့်ပြီးတော့ bin o ပင်ကြည့်မလဲဆိုတော့ localhost ရဲ့ port number 3000ကိုပင်ကြည့်မယ်ဒါဆိုရင်ကျွန်တော်တို့က sarar တွေအများအများခြာပေးတယ် plain text အနေနဲ့เนาะအဲ့တော့ဘာမှမခက်ဘူးเนาะမိတ်ဆွေပုံမှန်အတိုင်းပဲကျွန်တော်တို့က readable stream တစ်ခုဖန်တီးလိုက်တယ်၎င်း readable stream ကို map တခါတယ် respond ကို piping လုပ်ပြတယ်ဟုတ်ပြီเนาะအလိုင်းသွား ဆုံးရောင်းတယ်တိုင်ပင်းနော်ဟုတ်ပြီရေရေဗတ်စထရီးကိုပိုက်ပင်းလောက်တာနော်ရှေ့သင်္ကန်းလာမှာကျွန်တော်ပြောပြီရေဆီကိုကျွန်တော်အဲ့လိုမျိုးပြရခြင်းလည်းဒီမှာပိုက်ပင်းကိုရေဆီကိုလာပြီးတစ်ချက်ပြင်ကြီးလိုက်ပိုက်ပင်းမှာဆိုကျွန်တော်ကရိုက်ရေဗတ်စထရီးကိုပိုက်လောက်တာလေးဟုတ်ပါမလားအခုတော့ကျွန်တော်ကဘေဟိုတိုင်ပင်းလုပ်လိုက်တာလေရပ်ပွန်ကိုပိုက်ပင်းတိုင်တန်လုပ်လိုက်တာအဲ့တော့ရေဆီကိုတစ်ချက်တိချာလေးလာအာတစ်ဆင့်ရာကျွန်တော်ကမြင်မြင်ွားပါလိမ့်နော်အဲ့တော့သင်္ကန်းတာတစ်ခုမရရင်ကျေးဇူးပြုပြီးကျွန်တော်ကိုလမ်းပေးပါနားမလဲတာချင်းကျွန်တော်ရှင်းပြပေးမယ်နော်ကျေးဇူးများဒီမှာ WiFi Color ပါဆိုင်းကြီး